ยังจะยังซีอุยแต่ยังดาวก็ยังยิ่งสั่งงานทำให้สุดเลยก็ยังมีด้าซีอุยแก่ยังอยู่เจ้าจ้าสานเนี่ยพัฒนาไปยาละก้อนเนี่ยทั่วไปแล้วส่วนหนึ่งยี่นั้นต้องมาพิจารณาตั้งแต่ยุคย้อนสุขวิชิตอุจจทิกาสวาร์เลยที่นี่ตั้งมาอยู่มาพิจารณาเรื่องสัตว์เชื่อเรื่องมาอุจจทิกาพิจารณาบ้างแต่เมื่อปกติสัตว์เลี้ยงชอบกินชอบกินสุดหรอพี่แกเลยไปยังมาชอบด้วยกันเนาะจังหวะไม่ได้ปวดเลยปวดแล้วเขาที่นี่เป็นจังหวะแต่เมื่อซีอุยเต็มใจ
ကျွန်တော်တို့ကလည်းဒီကေအန်ယူနေနဲ့သူ့ထဲမှာပြန်ပြီးတော့ရီဗျူးပေါ့နော်ပြန်ပြီးတော့တုံ့တက်မှုတွေပြန်လုပ်မယ်ရှင်းလင်းမှုတွေပြန်လုပ်တဲ့အချိန်မှာကျွန်တော်တို့လုပ်ဖို့ချိန်တာကပရိမတ်ရီဗျူးမီတင်ရှိတယ်တနိုင်ငံလုံးပြည်ကရစဲရေးသဘောတူစာချုပ်မှာလက်မှတ်ရေးထိုးထားတဲ့ကေအန်ယူဟာအဖွဲ့အစည်းရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ဖော်ဆောင်မှုအားလုံးတညီတညွတ်ထဲပါဝင်ရေ
ဒီကိစ္စတွေနဲ့ပတ်သက်ပြီးဒီကနေ့ပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာတော့ငင်းချိုင်းကြီးခီးစင်ဟာခီးရောက်နေပြီဖြစ်တဲ့အတွက်အခက်အခဲတွေကိုထိပ်ပိုင်းခေါင်းဆောင်တွေတွေ့ဆုံဖြေရှင်းလို့ရနိုင်တယ်လို့ဦးစော်ထေကဆိုပါတယ်။ EU ရဲ့PBSD ရဲ့အင်ရှီယေတီဗ်ကိုကျွန်တော်တို့ကသဘောတူဆောင်ရွက်ပေးတာဖြစ်တယ်။နောက်ဒီတက်မလက်တက်မှာဆွေးနွေးချက်ကိုမကြည့်လဲတာလား။တက်မလက်တက်မှာဆွေးနွေးတဲ့အချက်တွေအာဂျင်နာကဆိုးရလို့တော့မဟုတ်ဘူး။EU ကဆိုပြတယ်ဆိုးရလက်ခံတယ်တက်မလက်နဲ့ညှိနှိုင်းတယ်။ညှိနှိုင်းပြီးတော့ကျွန်တော်ပြန်ဆွေးနွေးတာဖြစ်တယ်။နောက်နံပါတ်3ချက်ကယေကြည်တာကကျွန်တော်တို့ငင်းချမ်းရေးပေါ့နော်။
Yaro, Don Sansuji, Tamro, Kawe, Uzi Jone, Kianu Okata, Bujoji, Mudu Seboroha, Nibiroma, Twisum, Tabare.